မင်္ဂလာပါရှင်ဒီပီပီယုံမြင့်တန်ကြားရဲ့မနေ့စနေနိုင်ထီနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကိုဆွဲဆိုထားတဲ့အမှုတွေကိုမူလတတ်မှတ်ရဲ့6လတစ်ချိန်ပိုယူပြီးစစ်ဆေးရနိုင်တယ်လို့ရှင်နေတော်မင်းမင်းဆိုကပြောပါတယ်ဒီသတင်းကိုကိုစင်မောင်ပေးပို့ထားပါတယ်ရှင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကိုစစ်ကောင်စီကပုံမှန်9,260ချောက
တေလူပြတက်တည်ဥယျာများပြားတာအချိန်ကြံ့ကြံ့မှုရှိတာတွေကြောင့်မူလတက်မဲ့ကာလထက်အချိန်ပိုယူပြီးစစ်ဆေးရဖို့ရှိတယ်လို့ဒေါက်ဆန်းစုကြည်ရဲ့ရှင်းနေဒေါ်မင်းမစိုးကပြောပါတယ်။တရားရှိဆယ်ဆိုတာကတော့ဒါသူဟိုထုံးစံရအစီအမ်ဘီလောက်တယ်မှုကွင်းစီမံခန့်ခွဲမှုအစီအစဉ်ရဘယ်လိုပုံစံမျိုးနဲ့စစ်မယ်ဆိုတာကဒါအများအစီအွေလောက်ရတဲ့ထုံးစံရချလိုက်တာပါပေါ့နော်ဒါပေမဲ့အခုလိုအနေထားရ
ဒီကူအတွက်နေပြီးတော့မှတေလူပြတ်တက်တွေကိုဆက်လက်စစ်ဆေးခဲ့တာပါဆွန်လ24ရက်နေ့ယုံကြည်မှာတော့အတိုင်ပင်ခံသမ္မတနဲ့ဒေါက်တာမျိုးအောင်တို့တုံးတွဲငါငါခါခွေအမှုအတွက်တေလူတင်သွင်းတဲ့တက်တွေကိုတရားရုံးကလက်ခံမခံကြားပြအမိန့်ချမှာဖြစ်ပါတယ်လက်ရှိအမှုတော်အမှုလာရတေလူနဲ့လူပြတ်တက်တွေကိုစစ်ဆေးနေတဲ့အစ်မှာပဲရှိသေးပြီးတေလူတွေရဲ့တက်တွေကိုစစ်ဆေးပြီးဆွဲချက်တင်မှုတရားရုံးကဆ
ပြီးတော့လို့ရှိရင်ဆွဲချက်အဆင့်ရှိသေးတဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အားလုံးတိုင်ပင်ပြီးမှဘယ်တက်တယ်ဒီဘလို့တင်မလဲဆိုတာကဟိုဘယ်နှစ်ယောက်တင်မလဲဆိုတာဟိုမတိုင်ပင်ရသေးတာပါရှင့်ဇွန်လ28ရက်နေ့မှာစစ်ဆေးတဲ့အမှုတွေကတော့ဒေါန်ဆန်းစုတီရင်ဆိုင်နေရတဲ့ဘေးရန်နယ်စီမံခန့်ခွဲမှုဥပဒေပုံမှန်25ပုံကုံ3ကုံဥပဒေပုံမှန်8နဲ့စက်သွေးရည်ဥပဒေပုံမှန်69တို့နဲ့ဆွဲဆိုထားတဲ့အမှု3မှုဖြစ်ပါတယ်သမရဦးဝင်းမြင့်ကိုတော့ဘေးရန်နယ်စီမံခန့်ခွဲမှုပုံမှန်25နဲ့ဆွဲဆိုထားတဲ့အမှုကိုပဲစစ်ဆေးခဲ့ပါတယ်ကျွန်တော်ဇင်မောင်ပါအိန္ဒိယပြည်ပရေးရာဝန်ကြီးဟာတနင်္လာနေ့က G20 ဝန်ကြီးများအစည်းအဝေးတွေရဲ့ပြည်ပမှာအင်ဒိုနီးရှားနိုင်ငံသားရဲ့ဝန်ကြီးနဲ့တွေ့ဆုံခဲ့ပြီး COVID-19 အရေးနဲ့မြန်မာနိုင်ငံအခြေအနေတွေကိုဆွေးနွေးခဲ့ပါတယ်။ဂရိနိုင်ငံကနေအီတလီနိုင်ငံကိုနှစ်နိုင်ငံခီးစဉ်အနေနဲ့ရောက်ရှိလာတဲ့အိန္ဒိယဝန်ကြီးဟာသူ့ရဲ့အင်ဒိုနီးရှားမိတ်ဆွေနဲ့တွေ့ဆုံခဲ့ပြီး COVID-19 ကူးစက်ရောဂါအတွက်ပူးပေါင်းဆောင်ရွက်ရေးနဲ့မြန်မာနိုင်ငံကအခြေအနေပေါ်အမြင်သဘောထားတွေဖလှယ်ခဲ့တယ်လို့သူရဲ့လူမှုကွန်ရက် Twitter စာမျက်နှာမှာရေးထားပါတယ်။အိန္ဒိယနဲ့အင်ဒိုနီးရှားနိုင်ငံတို့ဟာဇွန်လ25ရက်က6ကြိမ်မြောက်ဆွစ်ဇာလန်နိုင်ငံသားရေယုံညှိနှိုင်းမှု FOC ကျင်းပပြီးနောက်ရက်အနည်းငယ်ကြာမှအခုလိုထပ်မံတွေ့ဆုံထားပါပါ။ FOC အစည်းအဝေးမှာဘက်ဆုံမဟာဗျူဟာမိတ်ဖက်များရဲ့မူပေါင်းအောက်မှာနှစ်နိုင်ငံစလုံးရဲ့ပြန်လည်ဆက်ဆံရေးအစဆုံးကိုပြန်လည်သုံးသပ်ခဲ့ကြတာပါ။နိုင်ငံရေးကာကွယ်ရေးလုံချုံရေးနဲ့မဟာဗျူဟာစီးပွားရေးနဲ့ရင်ကျေးမှုအပါအဝင်မတူကွဲပြားတဲ့ဒေသတွေမှာပူးပေါင်းဆောင်ရွက်မှုတွေကိုလည်းဆွေးနွေးခဲ့ကြပါတယ်ရှင်။မိုးကုတ်မြို့ကသပိတ်ကားဆောင်ရဲ့ငါးနှစ်အရွယ်သမီးငယ်ဖမ်းဆီးခံထားရပြီးရက်20တည့်ရက်အထိလွတ်မပေးသေးတာဟာဥပဒေအရရောကလေးငယ်အခွင့်အရေးအရရောမဖြစ်သင့်ဘူးလို့ရှင်တွေကဆိုပါတယ်။အောင်သူပေးပို့ထားပါတယ်ရှင်။မန္တလေးတိုင်းမိုးကုတ်မြို့ကဆန္ဒရှင်စန့်ကျင်ရေးတပိတ်ခေါင်းဆောင်တယောက်ဖြစ်တဲ့ကိုစိုးထည့်ရဲ့9နှစ်အရွယ်သမီးကိုအာနာသိန်းစစ်ကောင်စီရဲ့လက်နက်ကင်အဖွဲ့တွေဖမ်းဆီးသွားတာဆိုရင်ရပောင်း20ရှိပေမဲ့အခုချိန်ထိပြန်မလွတ်မပေးသေးပါဘူး။အာနာသိန်းစစ်ကောင်စီရဲ့လက်နက်ကင်အဖွဲ့တွေဟာကိုစိုးထည့်ကိုဖမ်းဖို့သူ့ရဲ့အိမ်ကိုဇွန်လ23ရက်နေ့ကလာရောက်ရှာဖွေပေမဲ့မတွေ့တဲ့အတွက်ကြောင့်ဇနီးဖြစ်သူအပါအဝင်တတိယနှစ်ဥတွေကျောင်းသူသမီးဖြစ်သူနဲ့9နှစ်အရွယ်သမီးတို့ကိုဖမ်းဆီးခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်။အသက်မပြည့်သေးတဲ့ကလေးကိုအခုလိုဖမ်းဆီးချုံနှောင်ထားလို့မရတော့ကိုချုံနှောင်ထားတာဖြစ်ပြီးဥပဒေအရရောကလေးငယ်အခွင့်အရေးအရပါမဖြစ်သင့်ဘူးလို့တရားလွှတ်တော်ရှင်းနေတဲ့ယောက်ကပြောဆိုပါတယ်။ကလေးငယ် lawyer ပဲဖြစ်ဖြစ်ပေါ့ဗျာဒါဘလို့ပဲဖြစ်နေနေအသက်7နှစ်အောက်ဆိုတော့ဒါမတရားဖမ်းဆီးချုံနှောင်ထားတာပဲလေသူတို့ဘလို့အချင်းဘလို့မှမသူအချင်းချထားလို့မှမရတဲ့ကိစ္စဥစားဒီကလေးကိုဒီကိစ္စကိုတော့ပုံမှန်အပြင်းဆိုရင်ပေါ့ဗျာကျွန်တော်တို့မှာကဥပဒေကြောင့်ရသွားမယ်ဆိုရင်ဒီလိုမတရားဖမ်းဆီးချုံနှောင်ထားပြီဆိုရင်ကျွန်တော်တို့ကဒီစာချုပ်တွေပါနေတော့တက်လို့ရတာပေါ့နော်ဒါပေမဲ့လက်ရှိမှကျသူတို့ကအာဏာသိမ်းတဲ့ကာလမှာဆိုဒီစာချုပ်တော့အခွင့်အရေးပေါ့နိုင်ငံသားတရားရဲ့အခွင့်အရေးဖြစ်တဲ့ဒီစာချုပ်တော့အခွင့်အရေးတွေပါလေသူတို့ကအကုန်လုံးပြန်ပြီးတော့ရုပ်သိမ်းထားတယ်ရုပ်သိမ်းထားတယ်ရှင်းနေတရားအနေနဲ့ဆိုရင်တော့ဥပဒေယူတော်ပဲကြည်ကြည်ပေါ့ဗျာနော်ဟိုကလေးတယောက်ရဲ့ကလေးငယ်အခွင့်အရေးဘက်ကပဲကြည်တာမဖြစ်သင့်ဘူးပေါ့ဗျာ
फंजी खन था तुरे ने पतलू भलू था सूरा को अखूठी कहें कैसे मिदा सूरे मती दे बुरु सूआ ढिलुम्यो चम फमु चुलू ना को असें से ये मी यूनाइन काला पलू मा ठीक बाजी है बेनी या मावे फिफे आना सिने ठप पो ला मावे लू कु सू ठीक आप जो सूआ रे अचम फमु फिटे अतम अपी ने लूरे तची जो उले मता सने अमेरो तो मिली रे पो मा ढिलो लो डा लू को ये छो पाउ दे अदा लुदा सामु वो प्यासी रा फिटे तो तो वे तो भी हो ताशा लो नी रो में ကျွန်တော်ကဟိုပါဘောနော်ဟိုဒီအပေါ်မှာဟိုကျွန်တော်မိသားစုအရေးပြောတာထက်ပေါ့နော်ဒီစစ်ကြောင့်အဆူကဒီလိုလောက်လာတာနဲ့ပေါင်း60ကျော်80ရှိပြီဒါကိုကျွန်တော်တို့ကကန့်ကွက်တယ်ခမားတို့ရှုံချတယ်ဆိုတာလောက်နဲ့ဒီလိုဖွဲ့စည်းတစ်ခုလုံးကပြောနေတာဘာမှတတိယရောက်ရှိခဲ့တာမရှိဘူးဆိုတော့မရှိလို့လည်းဒီနေ့အနာထပ်သိမ်းခံရတာပဲနောက်လည်းထပ်လုံးပါပဲဒီလိုပြုံးမျိုးတွေတက်ပြီးတော့ကျိုးလုံးအောင်
ဆင်းလာအရေးမယူနိုင်တဲ့ကာလပတ်လုံးဒီကဘာကြီးရဲ့အနေအမှာလုပ်နေတဲ့ဒီကအနာရှင်တစ်ထပ်ပေါ်လာပါတယ်ဆိုတော့ကျွန်တော်တို့ကတော့အဆင်းလိုက်အရေးယူဆောင်ရွက်နိုင်တဲ့အခြေအနေတွေရှိဖို့လိုတယ်လို့ကျွန်တော်ယူဆတယ်မကွေမြို့ကဆရာနာရှင်စန့်ကျင်ရဲ့တပိတ်ခေါင်းဆောင်ကိုစုထည့်ရဲ့ဖန်စီခံထားတဲ့တမိဟာဒီကနေ့ဂျွန်လ ဆိုလာနဆာရှိယနေကမကွေးမြို့မှာကိုဗစ်-19တည်တည်ကျူလူနာ31ရောက်တွေ့ရှိခဲ့ရတယ်လို့ပရဟိတအဖွဲ့လူစီကနေသိရပါတယ်။ဖို့တွေ့လူနာတွေကတော့မကွေးမြို့အောင်မြတ္တာရက်ကွက်က9ရောက်၊တန်ကာရက်ကွက်က4ရောက်၊မြို့မအိုးဘိုရက်ကွက်က2ရောက်၊ရံမျိုးနိုင်ရက်ကွက်က1ရောက်နဲ့အောင်စေတနာရက်ကွက်က1ရောက်မှာကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့တာလို့ပရဟိတအဖွဲ့ဝင်တယောက်ကဒီဗီဘီကိုပြောပါတယ်။ စစ်ကောင်စီရဲ့ကျန်းမာရေးဝန်ထမ်းတွေကကိုဗစ်-19ရောဂါပိုးတွေ့ရှိတဲ့လူနာတွေကိုဆရာဝန်တွေမလုံလောက်တာကြောင့်တာဝန်မယူနိုင်ဘူးဆိုပြီးနေအိမ်ကိုပြန်လွှတ်တယ်လို့လူနာရဲ့မိသားစုဝင်တယောက်ကဆိုပါတယ်။ကိုဗစ်ဒုတိယလှိုင်းပြည်သူအစိုးရလက်ထက်မှာတော့မကွေးပြည်သူစည်းရုံးကြီး၅ထပ်ဆောင်နဲ့တင် ကိုဗစ်နဲ့ပတ်သက်လို့စိတ်ပူနေပြီးပြည်သူတွေဂရုဒစိုက်နေကြဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကရှေ့နေကတဆင့်မှာကြားလိုက်ပါတယ်။ဒီသတင်းကိုကိုစင်မောင်ပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ်တတိယလှိုင်းပြန်ဖြစ်နေရတဲ့ပတ်သက်ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ကစိုးရိမ်ပူပန်နေပြီးပြည်သူတွေဂရုဒစိုက်နေ
get a loop. Do a shinny domimisuga pure valin. Who win the patibio maro, a gong rong, who you decide ni javole, eraro mavale, she be duly trouble, it does a puniva, go in the patibi. Turning a long time, I go with blue chinny with a neat high air, a puti nebido yako with chinny, you let to teach you no mira shibale. So non session in Yongjima, timing and tamaru, swissutare, no one poma, legu a tre. Nibiroma, Terubia, the Diri, who sells Sisigera Pibarin, Terubia, the Diri, Timjaragu, Shiniruga, Kango Kabime, Tiayunga, Chabia, Mainu, Chachin Chabi, Sadai Sangakera, Shinelu, Shiniruga, Piovarin, Sonan Sessioni, Yongjima, a diamond and Tamarane, Shiniru, Prisum Yaji, Minin Selobe, Shigabi, a chain Malone of Hulu, Shiniruga, Piovarin, Mine, Dinitria, and a narrow chain never, Menin the Sen, and Nessus only to Yavare, to be your. အကဲဝင်းမြင့်တဲ့တွေ့ရပါတယ်တွေ့ပြီးတဲ့အခါမှာ ညမာနိုင်ငံမှာတရက်အတွင်းကိုဗစ် 19ရောဂါကူးစက်မှုအသစ်1225ယောက်ရှိခဲ့ပြီးယောဂါကူးစက်ခံရသူအတည်ပြုလူနာစုစုပေါင်း 3925ယောက်ထိရှိလာခဲ့ပြီးလို့စစ်ကောင်စီလက်အောက်ခံကျန်းမာရေးနဲ့အကစားဝန်ကြီးဌာနကမင်းညာကထုတ်ပြန်ထားပါတယ်။ဒီစစ်ဆေးမှုမှာတော့အာဏာပိုင်ဆိုင်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်နေကြတဲ့ဆေးရုံတွေတပ်ခွဲစံသက်ခံတွေမပါဝင်ပဲစစ်အုပ်စုလက်အောက်ခံတပ်မတော်
Dabdin Luna Sunny out Taman Pisonamo, Coffin Nadi Yoga, Kusakayapi, Sisubang Pisonu, Dona Toya, Goya, Shikabi, Chedelo, Suare. Picker and a Selena a dream, Yoga Jelly, Tatalare, Dress, Sayonga, Singuyaka, Yedragaro, Nia Shisayao, Shirelo, Suvare. COVID-19 yoga kusam hu mien tan ni chein ma sit kaun si a ni ne chaung rue go a myan song pyan pai pi bo lo de lo chaung ba mi ba rue ne pinya ye taiwan ga pyo so ja ba de che aung tadin pai pho cha ba de shin covid tat dia line kusam mu rue shi ni de cha ga be sit kaun si ha che ga myan chaung rue go yo ta ka do chaung rue go ba pyan phwin kha da ba lat shi ma lo pyu rin covid kusam mu a ta ni that ta ni mien tan ni ba de da ba mai le myo ne tacho ma da ចောင်း ਨੇ ပြန်ပိတ်ထားပြီးចောင်းများစုကတော့ဆက်ဖွင့်ထားတာလဲဖြစ်ပါတယ်စစ်ကောင်စီအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးကောင်းမွန်တဲ့အစီအစဉ်တွေမရှိတာကြောင့်ကလေးတွေကိုចောင်းမပို့တော့ဘူးလို့ចောင်းသားမိပါတူကပြောဆိုပါတယ်ကလေးရကဒီကျမကလေးတွေအမေလေးဆိုတော့အခုမှချောင်းနေပြီးဆက်ဆက်တာလေအဲကျွန်တော်ကဒီရောဂါကြောင့်လဲဆိုရရင်တော့မဖို့ဖြစ်တာကြောင့်နိုင်ငံရေးချိန်လေးကြောက်လဲပါတယ်အဲကျွန်တော်ကမပို့တာ ညီမနိုင်ငံမှာကူးဆက်မြန်အတွင်ပြောင်းပို့လဲတွေးရှိထားတာကြောင့်ကလေးတွေရဲ့အသက်နဲ့ရင်းပြီးចောင်းပို့ဖို့ဆိုတာမဖြစ်နိုင်ဘူးလို့ចောင်းသားမိပါတူကလည်းဆိုပါတယ်အခုချိန်ရင်တမတို့နေမှာဟိုတခြားနယ်ထက်ကိုပို့ပြီးတော့ညားနေတယ်လို့ကျွန်မတို့တွေ့နေရတယ်ဟုတ်ကဲ့ဟိုညားနေတယ်အဲ့အချိန်ကလာမှာကျွန်မတို့ကလေးကိုဒီကိုဗစ်နဲ့ရှင်ပြီးတော့ကျွန်မတို့ကလေးကိုတောင်းတက်ပါပါညာသွားကျွန်မ
ตะไนงานลงอ่ะเจ้านี่กูอเมียนซုံးเปลี่ยนไปผู่โหลได้โหลแล้วเจ้าเสียดูก็สู้ว่าเลยโอเคคลีนี่โหโหอะดงชะแกไม่ผิดผู้บ่เนาะโหไม่ลงไม่ลงเนี่ยอย่าบ่ด่าไอ้โหเปล่าจริงเลยเปล่าเจ้าน้ำมีบ้าที่เนี่ยโหที่เจ้าหน้าที่ว่าแล้วกูใช้มาแล้วแล้วโหเจ้านี่ดูไม่ได้รู้จริงเนาะมันไม่ว่าเส้นเนาะเนี่ยนี่ครับบ่ปัญญาเยอะเส้นไม่เอาโน โอ้กูไรอาชูบิโอเวอีมาลีลาดิงจ้าล่ะโอ้เจนดูเช่นเนี้ยเจ้าหนี้ก็เราลงอ่ะเช่นโอ้ด้วยเนี่ยเช่นนี้เบาดูอย่างสิ่งสิ่งนี้เนี่ยกูไปกู้เสมอโกมเทนชงนั่นดีเลยเช่นนี้มาเจ้าหนี้พยายามไปเชียนเลยออนไลน์งานนี้ติดจ้าหน่อยอ๋อสองยี่ติดเนี่ยลูกเจ้าตามมีบาร์ดูก็เจียมพี่ว่าเลยยามานายงั้นมาสุนัขที่อันนี้กันนี่นั่นเสร็จเช้าอันนี้ด้วยปีเรื่องกู้เสลูน่าชิดทางเลียต้องเสียชีวิตพี่ป้าก็เวลาดูเรื่องสิมาร์
Bangladesh က 65 ရောက်တဲ့အများဆုံးဖြစ်ပါတယ်။ Lashi Tadia Limabe, COVID 19, Muyo Biza, Pionle, Port Twishidu, Set U Twishi Tajangle, Sikon Sila Okan, Jamaine, Agaza Wunji Tanaga, Jinya Tavare, General Taoma. The champion when Shweku Mu, Aule Lanson, Supan Sisi, Gamma, Solan, a Sashia, Benapanga Satin B, Mandele Bagani, the champion who winare, Gondayin, Sangaziga, Yimana, Yinau Lime, Set Dongu, Mune, Jamae Wundariga. RDT net COVID-19 yoga po shim shi sisi kaya ma. Chao bain gong di yin. Yima miyota da uma COVID-19 yoga po sisi dweshi kere lo tiya baare. COVID-19 yoga po dweshi du go. Shwe gu nyo didu se yon. Jai se gu da sa ma se gu da mu kan yu ze vi. Tu net du pa la re yin nao lai da u ne. Ki yi de san u ro go. Yin ga gyu senda pun le kere wune e ya da kyan. Facility quarantine center ma postang tha shi de lo ti ya ba le shin Sun la 28 ya ni ga sakai tai Kalewa myo ma covid tan de ya lu na 18 u twe shi chang ti ya ba de Kalewa myo pi tu se yong ma anan ma ya lo la yak pya ta tu su su paw 66 u go RDT ne sit se ya ma amat 1 yak kwak ka 6 u amat 2 yak kwak ka 3 u amat 3 yak kwak ka tan ga ro da ba pa win 4 u 6 chin che ywa ga 2 u Kai Shui Rao Ji Yua Ga Du, Zi Rao Ji Yua Ga Du, Apti Lekha Ji Yua Ga Du, Susu Pao Sakuna U, Covid Po Dwe Shi Re Lo, Kalewa Prahita Lo Kain Di Du Ga Pyo Vare. Kalewa Myo Ma Zonla Nasa Shi Ani Thi, Covid Gu Sa Du, Shishan Na U Thi Shi La Bi, Te Song Du Tau U Thi Shi Tha Jao Tiya Vare Shin. Zonla Nasa Shi Ani Ga Magwe Myo Ma Covid 19 Di Pyo Lu Na, Sat Tau Yao Dwe Shi Khe Ya Re Lo, Prahita Pwe Ri Zi Ga Ni Tiya Vare. Potre Lunari Garo, Maguimu, Amita Yakwaka Nayao, Tenga Yakwaka Leao, Yuma Ubu Yakwaka Nayao, Yamuna Yakwaka Diane,
အောင်စီရနာရက်ွက်ကတရားမှာကိုဗစ်-19ရောဂါပိုးတွေ့ရှိခဲ့တာလို့ပရဟိတဖွဲ့ဝင်တယောက်ကဒီဗီကိုပြောပါရယ်စစ်ကောင်စီရဲ့ကျန်းမာရေးဝန်ထမ်းတွေကကိုဗစ်-19ရောဂါပိုးတွေ့ရှိတဲ့လူနာတွေကိုဆရာဝန်တွေမလုံလောက်တာကြောင့်တာဝန်မယူနိုင်ဘူးဆိုပြီးနေအိမ်ကိုပြန်လွှတ်တယ်လို့လူနာရဲ့မိသားစုဝင်တယောက်ကဆိုပါရယ်ကိုဗစ်ဒုတိယလှိုင်းပြည်သူအစိုးရလက်ထက်မှာတော့မကွေးပြည်သူစီယုံကြီး
lan song su paung sit si gei ma zon la 28 ye mne pai ga sa tin bi mandalay bak ka ni kachin pi ne de ko win la de kong tin yin 15 si ga yin maung ne yin naw lai 23 ko nyu ne chan ma ye won dan rue ga rdt ne covid 19 yoga po shi shi sit si khe ya ma 6 bain kong tin yin yin maung myo ta tu ma covid 19 yoga po sit si twet shi khe de lo ti ya ba de covid 19 yoga po twet shi tu ko shwe ku myo ti tu se yon ja yi se ku ta sa ma se ku ta mu khan yu se bi tu ne tu pa la de yin naw lai de u ne khyi de 12 u ro ko a yin ga q center phwin le khe de won de a ya tai khan facility quarantine center ma po saung tha shi de lo ti ya ba de shin မွန်တီနယ်ရေးမျိုးကမိရထားရဲဝန်ထမ်းတို့မှကိုဗစ် -19 ရောဂါထပ်မံတွေ့ရှိရတယ်လို့မြို့နယ်ကိုဗစ်ကာကွယ်ရေးကော်မတီကပြောပါရယ်ရေးမျိုးအောင်မင်္ဂလာရပ်ကွက်မိရထားရဲစခန်းကရဲဝန်ထမ်း14ဦးကိုပထမကြိမ် RDT နဲ့စစ်ဆေးချိန်က negative ထွက်ထားတဲ့9ဦးကိုဇွန်လ29ရက်နေ့မှာဒုတိယကြိမ်နှာခေါင်းနဲ့အာခေါင်တွပ်ပတ်ဆွဲပြူပြီးမော်လမြိုင်ဆေးရုံတက်ခွဲခန်းကိုပို့ဆောင်စစ်ဆေးရာကရဲတပ်သား2ဦးမှပို့တွေ့ရှိခဲ့တာဖြစ်ပါရယ်ကိုတွေ့လူနာနှစ်ဦးကိုလည်းမော်လမြိုင်ဆယ်မြို့နယ်အဆောင်ပို့ဆောင်ပေးသွားမယ်လို့မြို့နယ်ကိုဗစ်ကော်မတီကဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကရေးမြို့နယ်မှာတရက်တည်းမိရထားရဲဝန်ထမ်း9ဦးမှပို့စတင်တွေ့ရှိခဲ့ပြီးမိရထားရဲပို့တွေ့လူနာတွေနဲ့ထိစပ်ထားတဲ့မိသားစုဝင်2ဦးကိုပါထပ်မံတွေ့ရှိခဲ့တာပါ။အခုမိရထားရဲဝန်ထမ်း2ဦးနဲ့ပါဆိုရင်စုစုပေါင်းပို့တွေ့လူနာ10ဦးထိရှိနေပါတယ်ရှင်။ဇွန်လ28ရက်နေ့ကဟောင်ကောင်မှာရွာတဲ့မိုးကြောင့်အနာပိုင်တွေဟာအနက်ရောင်မိုးမုန်တိုင်းသတိပေးချက်ထုတ်ပြန်ခဲ့ရပြီးစတော့ရှယ်ယာကုန်သွယ်မှုကိုပါဆိုင်းငံ့ခဲ့ရပါတယ်။လန်တောင်ဒေသကလမ်းတွေပေါ်မှာရေကြီးနေခဲ့တာပါ။ဟောင်ကောင်မှာဒီနှစ်အတွက်ပထမဆုံးအနက်ရောင်သတိပေးချက်ကိုထုတ်ပြန်ခဲ့တာဖြစ်ပြီးအနီရောင်ပရင်းရောင်ပြီးရင်အနက်ရောင်ကအမြင့်ဆုံးလည်းဖြစ်ပါတယ်။ဟောင်ကောင်ကျွန်းရဲ့အနောက်ပိုင်းလန်တောင်လမ်းမဒေသတွေမှာမိုးရေချိန်ဟာ150မီလီမီတာကျော်ခဲ့ပြီးခရိုင်တော်များများမှာလည်းမိုးရေချိန်90မီလီမီတာကျော်ခဲ့တာကိုမှတ်တမ်းတင်ထားတယ်လို့လေလာရေးဌာနကပြောပါတယ်။ဒီအချိန်ကြီးကြောင့်ဟောင်ကောင်စတော့အိတ်ချိန်ဌာနကိုတနင်္လာနေ့မနေ့ပိုင်းကအရောင်းဝယ်ဖျက်သိမ်းခဲ့ရပြီးကျောင်းတွေပိတ်ခန့်ခဲ့ရပါတယ်ရှင်။GPP ရုပ်မြင်သံကြားရဲ့မနက်7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။